သူရဲ့ကျမ်းတစ်ခုရှိပါတယ်မာဂဒေဝလင်္ကာတိအဲ့ဒီထဲမှာကျွန်တော်ငါးချောင်းကျွန်တော်ကြိုက်တာရှိတယ်ပညာပြည့်ဝနှလုံးလှသောကိစ္စကြီးငယ်ဆောက်တဖွယ်လင်းတဲ့ကျင်းကျဲထွင်းဖောက်ဖြတ်တောက်လိုရာပြီးနိုင်စွာဤတစ်ကြိုက်တာပဲပညာပြည့်ဝနှလုံးလှသောလူမှာနှစ်ခုလိုတယ်တစ်ကပညာ education နှလုံးလှသောနှစ်ကတော့လှပါသော beautiful mind ပေါ့လှသောစိတ်ပေါ့အဲ့နှစ်ခုရှိပြီဆိုရင်တဲ့ပညာပြည့်ဝနှလုံးလှသောကိစ္စကြီးငယ်ဆောက်တဖွယ်လျင်ကျင်းကျဲထွင်းဖောက်ဖြတ်တောက်လိုရာပြီးနိုင်စွာဤလောကမှာအောင်အောင်ဝဲဆင်မယ်တဲ့အခုရောလို့မရဘူးနှလုံးသားတွေတိတ်လှပြီးတော့စာမတက်လို့လည်းဘာမှတိတ်အကျိုးမရှိဘူးစာတွေတိတ်တက်ပြီးတော့နှလုံးသားကြီးကြမ်းကြမ်းခက်ထော်နေရင်လည်းဘာမှလုပ်လို့မရဘူးဗိုလ်ချုပ်အဆန်းကအဲ့နှစ်ခုနဲ့ညီညွတ်သောပုဂ္ဂိုလ်သူတက်တဲ့ပညာကရိုးရိုး BA ဘွဲ့လေးပါဗိုလ်ချုပ်အဆန်းစာမွေးအောင်လာတဲ့ညို့ဟာနတ်မောင်ညို့လေးပါနတ်မောင်မျိုးကဆယ်တောင်လာတဲ့ပုဂ္ဂိုလ်ပါသူရတဲ့ဘွဲကရန်ကုန်တက္ကသိုလ်ကဘွဲပါအဲ့ဘိုလ်ချုပ်အဆန်းဘွဲရတဲ့ခေတ်မှာသူနဲ့အပြိုင်ဆိုင်ပုဂ္ဂိုလ်အများအပြားကလန်ဒန်ကပြန်လာပြီးတော့ဒေါက်တာဘာညာဖြစ်နေတဲ့ခေတ်ဥပမာဒေါက်တာဘန်ပေါ့ဥပမာဒေါက်တာဘဟန်ဒါဥပမာပေးတာပါသူတို့ပုတ်ခတ်တယ်မဟုတ်ပါဘူးအဲ့လိုလူတွေအများကြီးရှိတဲ့ကြားတွေကကိုအောင်ဆန်းဆိုသောပုဂ္ဂိုလ်ကိုဘာဖြစ်လို့လူတို့ကချစ်ကြတာလဲရှင်းရှင်းလေးပဲဒါလှနှလုံးသားလှလို့ပေါ့စိတ်ထားလှလို့ပေါ့သူကဘယ်လောက်များစိတ်ထားလှလဲဆိုရင်တဲ့မိမအပေါ်မှာတော့လကောသားသမီးအပေါ်မှာတော့လကောသူရဲ့လုတ်ဖော်ကင်မဲ့စစ်သားတွေပေါ်မှာတော့လကောပြည်သူလူထုတာမန်လူထုပေါ်မှာတော့လကောတိတ်ဆိတ်လှတဲ့ပုံကိုတရားဟုတ်တယ်တိတ်ကျက်တည်ရှိတဲ့ပုံကိုပေးတဲ့အများတိပြီးတဲ့အားလေးကျွန်တော်ဒီနေ့ပြန်ပြောခြင်းတယ်အားလုံးတိပြီးသားပါဘိုးကျော်ဆန်းဒေါခင်ကြီးပေါ်ထားတဲ့စိတ်ထားဟုတ်တယ်မလားတာဝါလေးအိမ်မှာနေတယ်အောင်ဆန်းဦးလည်းရပြီအောင်ဆန်းလင်းလည်းရပြီဒီလိုနေစဉ်ကာလမှာဘိုးကျော်ဆန်းသူကဗမာနိုင်ငံရဲ့စစ်တပ်ရဲ့တင်နာပတိလက်ရှိခဲ့ဘူးတယ်ဖဆပါလာအဖွဲ့ဖွဲ့တဲ့ကဖဆပါလာရဲ့ဥက္ကဋ္ဌလည်းဖြစ်နေပြီလွတ်လပ်ရေးကြိုးပမ်းနေစဉ်ကာလလွတ်လပ်ရေးရဖို့နှစ်နှစ်သုံးနှစ်ပဲလိုတဲ့ကာလမနေ့အိယာနိုးလာတဲ့အခါကျတော့ညအတိုင်းပြည်ရဲ့တာဝန်တွေနဲ့အေးမောရတဲ့အခါကျတော့နိုးလာပြီပြန်လဲမှေးကျင်တယ်သို့တော့မနေ့ကျတဲ့အခါ तू ကယုံတည်ရမယ်အဲ့တော့မနေ့မိုးလင်းလင်းချင်း तू ကအစာအစာတစ်ခုခုစားကျင်နေပေါ့ဗျာမနေ့စာပေါ့မနေ့ခင်းစာလေးပေါ့ဗျာ breakfast ပေါ့မွေးငါလေးပါလေးဟိုထမင်းကျော်လေးပါလေးတစ်ခုခုပေါ့နော်စားကျင်နေပေါ့အဲ့တော့စားကျင်တဲ့အခါကျတော့ तू ကပြန်တော့မေးမယ်သူကတည်းကဒီဘက်မှာဒေါခင်ကြီးကကလေးနှစ်ယောက်နဲ့ဟိုဘက်မှာအိတ်နေတာ ਉ လှမ်းကြည့်တဲ့အခါကျတော့ဒေါခင်ကြီးကအသားလေးမေးနေရှာတယ်တဲ့ तू ကညပင်မရှာတယ်လေယောက်ျားပြန်လာတဲ့အထိစောင့်ရထမင်းခူးကြည့်ရဗာကြည့်ရဆိုတော့ဘလောက်များဘုံကျုံအဆန်းမိမပေါ်စာနာနဲ့တရားရှိလဲဆိုရင်ခြေထောက်နဲ့ဘာနဲ့ကန်ကက်လက်နဲ့ရိုက်ပုံမနှိုးဘူးတဲ့ဗျာမခင်ကြီးထထမနေ့ကျရင်ငါ့တွေဘာပြင်ထားနေဗာညာဒီလိုမရှိဘူးတဲ့ကျွန်တော်လေးအသာလှက်ကြည့်ပြီးတော့အော်သူလည်းပြင်မချလိုက်တာငါနဲ့ရကပါငါမှလည်းစီးပွားရေးအဆင်မပြေတိုင်းပြည်ခေါင်းဆောင်ဖြစ်ပါလဲနဲ့ငါမှတိုက်လဲမရှိကားလဲမရှိရေတံမှုဆက်ုံလဲမရှိအရက်ချက်ဆက်ုံလဲမရှိနော်ဆယ်ဘင်းကားကြီးတွေလဲမရှိဘီလာမြေဆက်ုံလဲမရှိဟိုတယ်တွေဘာတွေလဲမပိုင်စသည်ဖြင့်ပေါ့ဗျာသူလည်းတွင်းတွင်းမှာပေါ့အဲ့ဒါနဲ့ तू ကမိမောက်ကြည့်ပြီး तू သနာတယ်စာနာတယ်တဲ့စိတ်ထားတိတ်လှတယ်နော်တကယ့်ကို beautiful mind ဖြင့်ဘုရားဆန်းကတော့အဲ့ဒါနဲ့ဘာလို့လဲဆိုတော့မခင်ကြီးနိုးရင်နိုးလာခြင်းသူ့တည်းပြင်ဆင်လို့ရအောင်ဆိုပြီး तू ကစာလေးဆောင်ရေးတယ်ဒါအားလုံးသိတဲ့စာလေးပေါ့ဟုတ်တယ်မလားကြည်တဲ့ပဲပြုံနေတဲ့များလေးရရင်စားကျင်တယ်တဲ့အောက်ကအောင်ဆန်းပေါ့ပြီးလည်းပြီးတော့ तू ကဓာကြီးစာလေးကို तू ကနှိုးပြီးမပြေးမနဲ့ဒေါခင်ကြီးမြင်နိုင်တဲ့ဇပွဲကုံလေးပေါ်မှာအသားလေးချပြီးတော့အဘွားဖိတဲ့ကြောက်တုံးလေးနဲ့ဖိထားတယ် तू ပြန်ပြီးမှေးတယ်အိတ်တယ်ပေါ့ဒေါခင်ကြီးကမနဲ့မိုးလင်းလို့နိုးလာခဲ့တဲ့ခါကျရင်မြေလုံးလေးမလေးတက်ပြီးတဲ့ခါဇပွဲပေါ်လှမ်းကြည့်မယ်စာပေလေးတွေတွေ့မယ်ဖတ်ကြည့်တဲ့ခါကျတော့ဩဒီစာလေးတွေ့မယ်ကြည်ေပဲပြုံနေတဲ့ဗျာရရင်စားကျင်တယ်အောင်ဆန်းကျွန်တော်ဒီစာလေးကဘုကျုံအဆန်းရဲ့နှလုံးသားကိုလှိဟပြတဲ့စာလို့ကျွန်တော်ကထင်တယ်သူ့စာမှာအမိန်ပေးတဲ့ဟာမပါဘူးအစင်များပြေခဲ့မယ်ဆိုရင်ပေါ့ကြည်ေတဲ့ပဲပြုံနေတဲ့ဗျာလေးရရင်စားကျင်တယ်တဲ့အောင်ဆန်းဒီစာလေးကကျွန်တော်တို့နိုင်ငံမှာတမိုင်းဝင်စာလေးပေါ့ဩတို့အမျိုးသားခေါင်းဆောင်ကြီးဘုကျုံအဆန်းလွတ်လပ်ရေးကောင်းဆောင်ကြီးဘုကျုံအဆန်းအသက်30ဆွန်းဆွန်းလေးနဲ့အသက်ကိုဆွန့်ခွာခွာသွားပြီးတော့ရက်ဆက်သူရဲ့တနက်ပြောင်းမှာသွေးပွက်ပွက်ဆူရတဲ့အောင်ဆန်းဒီလူကဒီစိတ်လားနတ်မောက်သားဒီစိတ်လားကျွန်တော်ဒီတိုင်းကြည့်ခွေးရတယ်လေဘယ်အောက်မှာထိုင်နေတဲ့ကျွန်တော်အကွေကြီးတော်ရှိသလားမသိဘူးကျွန်တော်ပြီးရင်တက်လာမယ့်ကိုတာဆာရေးဆရာမောင်ကိုတာဆိုရင်ဘယ်ရမလဲအမတန်မောက်မာတဲ့နှလုံးသားကျန်တဲ့လူကြီး
tu mima name jano ti de mama e jano ti da bo tu so a lo yee ba ma la ke yee ma ma tin u sai sia ko da wo jano a bo chou ji ti khan lai me bya ko lu lai chou ban sin ka la bo chou no kwe ke ma bu tu blo yee ma tin le tu ma e tu myo thmi jano mama e kwa tu ma e tan lwin lan win da mi ya ka ma yu myu ne yang gung myu ni swe ba ba ni swe ba la ni swe ma ma mi ya u phin ni de di ni 30 ye ni di sin ma la 2010အကြောင်းအရာပဲပြုတ်နေနံများဆိုင်ရန်ကိစ္စကျွန်ုပ်ဘိုးချုပ်ကြီးမောင်တာဒီနည်းနည်းမိုးလင်းလျင်မိုးလင်းခြင်းပဲပြုတ်နေနံများကိုစားလို့ဒီအစင်းနဲ့ပြင်ဆင်ထားရန်အကြွေပြက်ွက်သည်ရှိသောသေတံပုံဘိုးချုပ်ကြီးမောင်တာဘာညာပေါ့ဗျာမမြင်ရဘူးကျွန်တော်မမြင်ရဘူးလက်လက်ကားကြီးနေတာကျွန်တော်အဲ့လိုလှုပ်ချင်လှုပ်မယ်လူကြီးလားမသိဘူးဗျာเนาะကျွန်တော်မသိဘူးပြောတာเนาะသူနှလုံးသားကျန်းလားပထော်လားခက်ထန်ကျန်းတဲ့နေလားမကျွန်တော်မသိဘူးနော်ဥပမာပြတာပါကျွန်တော်တို့ကိုအောင်ဆန်းကတော့ဘုကျောင်းအောင်ဆန်းကတော့တိတ်ချစ်စရာကောင်းတာပဲနော်မိမအပေါ်တော်စာနာသူတဲ့ပရိသတ်ထဲမှာကျွန်တော်ပြောလိုက်မယ်တချို့ယောက်ျားများဟာကို့လင်ကို့မယားပေါ်တော်မှာခင်ဗျာဘိုးကြတယ်နော်တက်ဦးဆံမိုင်ဆန်းတယ်နော်ကို့ဘီယာတောင်းရင်တောင်းမယ်အပေါင်းတင်းနဲ့ပြောရင်ပြောမယ်အိမ်ပြန်လာမိမပြောရင်ပပရန်ရိုင်းနေလူတွေအများကြီးပဲအလွန်တရာကြမ်းတမ်းခက်ထန်သောလူတွေရှိပါတယ်ကျွန်တော်တို့ကတော့အဲ့ထဲမှာပါပါဘူးနော်အရှိယဆင်းသွားသောဆရာဦးကြည်မင်းလည်းမပါပါကျွန်တော်တို့နောက်ကတက်လာမယ်ဆရာကိုတာလည်းမပါပါကျွန်တော်လည်းမပါပါကျွန်တော်ဆိုမိမတအားချစ်တဲ့လူပေါ့ထမင်းအောင်ချော်ပြီးတဲ့လူပါဗျာကျွန်တော်ကနော်ရှောက်နောက်ပြောင်းနေတာထားပါအမတန်ချက်တည်းရှိတဲ့မွန်ပြည်နယ်ညချမ်းမှာကျွန်တော်တို့ကတာမညောင်ညပါကျွန်တော်တိတ်ချစ်တဲ့ဘုကြောင့်အစမ်းကြောင့်ပြောနေတာပါတိတ်စလုံးသားလှတဲ့လူပဲနော်သူ့ကိုအောင်ဆန်းဖြစ်စေတာဒါပဲကျွန်တော်ထင်တယ်သားတွေသမီးတွေပေါ်ကြတော့တိတ်စာနာတာပဲတဲ့ဖေကတော့လမ်းထိပ်ကလက်ဖိတ်ဆိုင်မှာတောက်နံပြားနဲ့ပဲပလာတာနဲ့စီးကရက်တပူးနဲ့အပေါင်းတင်းရောင်းရင်းနေနဲ့အမလီကော်ဖီတောက်လိုက်ပါလေစီးကရက်တွေဖွာလိုက်တန်ငယ်ချင်းနဲ့အပေါင်းတင်းနဲ့ရှင်းလိုက်ခလေးလေးကြတော့ပတ်စံ200ပဲပြီးသွားစားချမ်းမသာမင်းတိမ်မလားဆိုရိုက်တဲ့ဖေဒီလောကမှာအများကြီးဘိုးချုပ်အွန်ဆန်ဒီထဲမပါဘူးနော်ထမင်းစားတဲ့အခါကြတော့တဲ့နော်အရက်ကဘူးတော့နှိမ့်လိုက်ဦးမယ်ထမင်းစားတဲ့အခါကြတော့ဘိုးချုပ်အွန်ဆန်မနဲ့အာယုံလင်းလာတဲ့အခါကြတော့သူကဟိုဝင်းကြီးများယုံယုံတက်တော့မှာထမင်းစပွဲပြင်ထားတယ်တဲ့ဒီလိုကျွန်းစပွဲခတ်ညိုညိုပေါ့အပေါ်မှာပြင်ထားတဲ့ပကံထမင်းနဲ့ပကံနဲ့ဟင်းနေရတိတ်ကြေခွဲစရာကောင်းတယ်ထမင်းအဖြူလေးတပကံနဲ့ဘေးမှာဝက်ဝူချောင်းလေးက၄-၅တောင်းနေဘာမှမရှိဘူးဒါပဲဟင်းညိုဘာညာမပါတခွားသေးလေးဘာတွေကိုလှုပ်ထားတဲ့အချိန်မပါချက်သွန်ဘာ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 လီမြေုပ်သီးစိမ့်ဘာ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 လီတမ်းမြာရင်ညှင့်စားလေးဘာလေးထည့်ပြီးတော့နေထားတဲ့ချင်းငန်ဆက်အချိန်လည်းမပါဒီတိုင်းထမင်းမြူတပွဲနဲ့ဝက်ဝူချောင်းလေး၄-၅တောင်းနဲ့စားနေတာပေးတဲ့ကကျွန်တော်မေးမယ်မောင်တာချိုဆိုတဲ့စာရေးဆရာရက်ကွန်းညံကုန်းရည်စရာရေးတဲ့ကောင်မင်းကအဲ့ဒါမှီလို့လားဆိုတော့ကျွန်တော်လဲဒိဗ္ဗစက်ခွညံရသူမဟုတ်ပါဘူးကျွန်တော်လဲစာဥစာပြေဖတ်ပြောရတာပါဥပမာတက္ကသိုလ်နေဝင်းစာဥတွေကျွန်တော်ဖတ်ရတယ်ကျွန်တော်ဒီစာဥဖတ်ပြောနေတာကျွန်တော်ဒိဗ္ဗစက်ခွညံရတာမဟုတ်ဘူးအဲ့ဒီစာဥထဲမှာပါနေတာပါလဲဆိုတော့ဘိုးကျောင်းဝန်ဆန်းကမောင်ကျက်တည်းခေါင်းပေါင်းလေးနဲ့တိုက်ပုံအမဲလေးနဲ့တူကယုံသွားတော့မှာဒေါခင်ကြီးကထမင်းပြင်ထားတဲ့အချိန်မှာသူကပကံလေးနဲ့ထမင်းစားပင်မလုပ်ပြီးတော့ထမင်းလေးကိုပဇက်ထားပြီးတော့ဝက်ဥချောင်းလေးကိုလေထိုးလိုက်ကောဘေးနားမှာရှိနေတဲ့အောင်ဆန်းဦးကခြာတိတ်ကလေးပေါ့အခုအမေရိကန်မှာနေနေတဲ့ကိုအောင်ဆန်းဦးကခေါင်းလေးပြည်ပြည်နဲ့ပေးသားလဲဘိုက်ဆာနေပြီပေးပြသားကိုခွန်ပါသားမဝသေးဘူးဗျာတဲ့အခုနစားပြီးသားလေးပေါ့နော်စားပြီးသားလေးသူကကလေးတွေကတဘာဝအတိုင်းမိဘစားတဲ့ကထက်စားကျင်တာပဲသူကဘယ်ကလေးမဆိုဒီတိုင်းပဲဘလောက်ပဲဘိုက်ကန်းနေအဖေမိနှောက်ကတ်တာပဲလားအချင်းသာယူအောင်လူကျင်တာပေါ့ဘိုက်ကစားတာမဟုတ်ဘူးသူကစိတ်ကစားတာမိဘရဲ့မြေတောက်လူကျင်တာပေးတောက်ခုံတောက်မှမမောပါသေးတာပေးရဆိုတော့ဘုကျုံဝဆန်းမမှန်မဲ့အပြင်သူကပြုံးပြီးတော့ပဇနာချင်းမင်းလို့ကိုပြန်ချပြီးတော့မှကိုဦးကလည်းကော်ဟာတဲ့မမောပါသေးဘူးလားတာကြီးရလဲတဲ့ရော့တယ်စားဆိုခွန်းတယ်ပြီးပြန်ယူတယ်ပြီးနောက်တစ်စိုးခတ်တယ်သူစားဖို့အငဲကောင်လေးရေတစ်ပြီးသေးတဲ့အောင်ဆန်းလင်းလေးရလဲပေါက်စာလေးရှိသေးတာအောင်ပြပြတားကြတော့မခွန်ပြပြလို့တောက်မှမချောက်ပြပေါအောင်ပြမှန်ပါညာပေါ့ဗျာမလေးကျွန်တော်ဒိုက်တာကြီးဆွတ်ထုံးကအောင်ထုံးလေးတဲ့နာမည်ပြထားတယ်။အောင်ထုံးလေးကြာနာပဲလုပ်နေရဆိုတော့တကယ်ချေခွဲစရာကြီးပါနော်။အဲ့ဒါနဲ့ကျွန်တော်တို့ရဲ့အမျိုးသားခေါင်းဆောင်ကြီးခင်ဗျာမစားရှာဘူးတဲ့သူကအဲ့ဒါလေးကိုအသားလေးခတ်ပြီးတော့ရော့ကိုလင်းစားဦး။နောက်တစ်ခါတပကံခတ်ပြန်တယ်။တော့တစုံပေါ့စားမယ်လို့ပြန်ဟော။အောင်ဆောင်ကပေးတားလဲမဟုတ်သေးဘူးတောက်နောက်တစုံခွန်အောင်ပြပေးပြလဲဆိုမှအဲ့ဒါအေးကိုဦးခွန်လိုက်တယ်။သူ့ပါးစပ်သေးကိုတလုံးမှမရောက်သေးဘူးတဲ့လင်းကားလုံးမှာအဲ့ဒါကိုလှမ်းမြင်တဲ့သူ့ရဲ့ဇနီးတဲ့အမျိုးသားခေါင်းဆောင်ကြီးရဲ့ဇနီးတဲ့ဒေါခင်ကြီးကရင်ထဲကိုစွတ်ပြီးတော့"အော်ငါလင်ငါတန်ငါယောက်ျား"က
Jepang mana telinga ada, Inggris mana telinga ada, lula ini coba lagi ada, lula ini jauh. Nenek mana lula lebih orang, kuri lihat kah masih boleh asim api. Tamil ni nama orang masalah bawa yang ni dah. Cipah, tu dah ni orang tu nak pilih jalan. Ada Tamil tu bagaimana, wow jauh ngada orang ni. Wow masalah bawa yang ni deh, sobi yang pilih deh, di lah. Ada ni, hobi aku atas lebi lo, memang solo, jauh jasa memang macam dia kajar lo. Like alih ni, mana aku gue bilo, ni leh solo lah lo. Atas alih aku gue bilo. Nenek tu bilan ni, hand sama biar. Eh, mata hari demi ni, ngada kan? Bimari ni jadul, boleh biar. Tapi yang sebenarnya ni biro. Maya, ngapai ini jual ni keliru. Siapa lo bebiun? Nau kau bini itu, taro saja saja. Nau, mana panjang ini? Hanya jual ni biar depan nampi macam ini, nampi macam apa? Atau lagi kau biro, ni itu biro. Eh, hancang lagi. Kau uru kau lino, taro vale kuat, mawa jadi ulah. Pipi am, aku yang dah mah, pipi biasa ni mah, boleh taro ye sebab jual ni kajaroh. Tiang ni kau berdua ni nales sebab bujang asalnya aku. Nama aku yang ni dia uang tan, aku ini am ni nala. Ari aku, ini nampu macam macam orang le, orang sana mimpi solai dah, nengen orang jige dekwa, mian wau jang ni wau masaya, hamba ka acah dia sabar la. Tapi leh, tengin tahu sih ngah sih jenah jadi ngah jauh dia tau baru la. Hodam le, madu si baru la, pajero si baru la, orang sana, lingkruza si baru la, lassa kau si baru la, amiu tu mau tu jigo mau ni le dia uji biro, mian macam dia kongwa orang sana sebiro. Eh, dana pohonan sedih, tu memang, balik nunu lo korin, no, don nunu. Siapa uang dia, muzha milu biar apa? Nunu ye, hello, kuwa, awtan. Aku bapir lo le, ngaji opus ni ada orang lo boleh sama. Aku bapir lo le, yang apa? Ngamalu bau de, ngaji awsan de bau de. Mau ni bapir lo le, di kau ni lima ya cemen sara cibi, ngaji ni mah ngak, macam macam pilih de, nunu ye, ni ada orang boleh sama. Eh, di lo bogo de, ke? Cik kau siapa no? Mima bos sana ada si, dadami bos sana ada si. Si jangan lawan hari, nak lagi jalan. Cenarua dilo, dilo luhu si macam cila lelu deh. Cenarua, di nengah hari. Tak cik siapa kau nabe? Cenarua supaya apa le? Siapa kau dah wujud? Cenarua kena cina bojong sendiri ama. Nengah orang jige, supaya apa le? Hello, tu sama bo. Cai dah hodai ala. Tapi dah tu cina sama, cina la sama. Mak kemar doang bame. Mak mima bega yok mari bame. Milo pilih halai. Hala, kau cina lagi mana? Minum hotel kau lonceng lagi sah, lonceng ini cara lagi, banyak bawa ya, bawa banyak, apa yang kita mahu, apa yang kita banyak, banyak day ini lah, bila, banyak, lama bawa ya, tu kemnya, wow jauh ngah jauh ni, temen you dah boleh ni, saya ada nengen gongzo, biro tali ni ni aku kau ni dah, timi kau ni tiki kau ni kau ni, lulu ni jualan, thalai unda, tada miki sa, jono teri aki sa biar umi, tu ye tadi boleh thalai sih dah. Bojong orang ini matu ye, kau yang nasi dalil ini, lingga ye saya yang nasi minat sih. Tapi, terus wni fuhari alu dia, bojong orang ini tawali ini wni dua leka, bapil lah le suruh. Nampuikan ni mat, temin sani nasi dalil, kau ni awasi alu sih mele. Tengnya ni, alun dia ni ni kuat, jenar lu ye, yosin dalil dia cisor semua piora jenar lu. Hei, kau dah show tengnya ni temin biar le, aku belum temin le lu. Ha, kau ni asal, acian ni ni ayi de. Nyama sena sahaja senyari, bagaimana macam cila yang selalu bawa kolang-kolang suci ada senyari ni de. Hei, alema bapa le solo, kian ni dengan bijelu hamil hilu ada beri. Sedap kau ni awak siapa? Ada ni nesan ni selalu ini ni dek. Tokin ni apa jimitara? Ada ni apa gua? Tanya bawa dua biru, oh sedap dia dulu sama bawa dulu lima jalan le, tema gua bangun jauh kain le kain ni mabo. Cepat bawa ni, ni le, ni mabo sebiru. Atekan le orang lagi go. Mungkin ni al. Jono ye mesui mia, awak siapa kau bula? Adi time ni, adi ni time ni dua. Adi temin kala, adi temin ayah, adi temin jamiune, adi lo kenyir ni ngapai jamiune? Limian ni orang nesan ni ada biar, adi ni asal dalih dia. Tapi ye mama sih dia kau ni ale, adi temin adi he. Adi mama sani de, time dia cheese bojoki, awak sana ale, adi temin adi he ni. Adi mama hujan dua buku ada aci kau dua la, ha do bojo awak sana. Tu ye lupa kan? Mereka sedari nanti mereka sedari bala. Bujang orang sana sedari kan jain tau, naga ro tai sau, mahu buleh biar. Tu sana no? Alun dia tu sana, pukul dia ubeh biar. No? Tu sana pukul ubeh. Lepas dia nana di, paling mungkin dia jenuh mian ubeh. No? Doka mabih neno jenuh. Doka. Naga ini ha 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 ha, ini wahane. No? Uang dia beli dulu, babe. Siapa pelajar dia, no? Jangan siapa dia uang dia beli dulu. Izi ya, mau siapa ni?
Hey, mohon tak cium, macam tak kuat. Izi ayah nak mohon siapa di balai ni? Jangan lu ibi dekat piami, jangan lu nengah ni, sini ayah ayah siapa ni? Pupu lelaki senar lu lagi mohon siapa di bawah, no? Izi ayah mohon siapa kuat mian? Izi ayah nak mohon siapa di ni kuat? Macam tak ada. Kalau izi ayah nak jangan mohon siapa, hehala, tapa. Taka tu sih dari botol itu botol. Nanti saya jenuh cai dah balik so luru botol itu botol. Tapi mah bojong orang tu tawale ini kali ni bau cula lari. Pray mana tu abia cai lain lari. Kalau izah umpat deh, tu ini kalau izah masih dah. Tu yang dia mewujud ni ayo. Tapi tu lari kapal kita lepas lo. Kalau izah mah acuh dia terhadui deh. Acuh dia mah mimi agal eh, budi jawapan yang itu si oya tegas mah milih dah orang jauh jauh sabtu ni bi. Cari hal yang cakap, yang jaga le suci jemian ini, kong ini kini ini uli ini banyak lalu ni bi. Bujang sen, ada u, benda yang ni cik cakap ni mesti buat. Aku mami ni nama buat. Tuah lanjut cakap itu, mina ni tuah dry mouth hea. Hoshi ajar dia u, ya sen sura ni, kah kena ibu zombie kaya lagi. Bujang sen, aku sen cakap ni. Ajar dia bi le jago, ajar dia lima jaga balau lu, baka yang mana mesti lo buat. Taya malu, taya malu. Taman lu seno time apa sama lekana sama, budi jauh yabi, biar jauh sahun banyak dasi mabo. Kena sama aku ye, jinu leca babi banyak bo, ya. Toto terus je lepo gua, di outdoor ni mana, kau ini ni, bujang sampai ni lekha jalo, ha? Balu amal dia, cuci amal lu, jinu dia amal lu, si ku amal lu, jauh jauh bahasa kah, bahasa ni lekso, ha bujang, ha bujang, ha bujang, amal dia ha bujang, dah betul ha. Bama mjo dedo. Ada ni bujang sana, tozan gua, tozan gua, tozan gua, mih bahasa ni ale, ha, hoga bujang. Mito dah ngah biar pilih, mewah ngah cici ni lah cabi, mewah, nuei masih ular, hoga bojo, mewah cium ular, cium ni bojo udah, di sini malai, mici dah ni le jalu le, kanoi sama, iya le, yang gua iya dah iya dah, mewah ngah cici ni dah, dong le ya si bi gua le, tapi kau sama dia oga, aw semua sih biar lulu utara sih dah, adi kau taman lembih kau dia no, tu dah semua sana no, mewah ngah cici ni dah, lengah dong lengah ya si bi gua le. Orang ni, kau ini ni, awal ni nuri badi dekwa de, tak cina ada, ni macam cina ular de. Bujuk ni, cina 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 boleh, zaman cina tu ajar yang ni kahjar tu, ni boleh si ni bahane, cina lupa ini ni, toka zohri ni silo, cina le, cina boleh ni apa bujuk ada, ni ku macam cina ada, cina cina de bujuk de, ke, dah suhi ni macam ini masih ular nuri de, ah bujuk cina macam nuri masih ular, ke, ngagua, ni pi ali jenis, ini, apa kau ini cuci, tu yang nuri de cuci rumah tu, ke, yo. Naji utah sebido, topi ke dah? Ada uti dekap, jadi lulu ah, tu bojo uti cikgu itu ari. Tu ye sana muda ya bobi ya, engel lu biom esino sambadi bo, mabula S Y M P A T H Y sambadi sana zaybo. Di sana ni te ya, nalo nama kayong ni bisuin, jenuh nalo nari, labi bo. Bojo gak mima boleh sana, tadmi boleh lu sana, lupa gak ime sedari boleh sana. Lambi mah, cewa yang ni dia pukul borong tu, sana dia pukul dia. Tu nama leh tu ye, yaru leh jaga ni. Beti buka, ngah awak sana ni bayi nama leh bu. Ngah ti nama ni nama leh bu. Pasal bela ukra, lambu pione. Awak sana ngah beti bu. Ngah ni ngah yang gongso, ngah luru sini ngah ngah sini, ngah luru ini macam ngah ngah sini. Ha. Tik kau ni sejauh no. Ngah ni ngah cikgu yang kuarai. Alu mah ngah tahu ini. Ngah ni nasional mian awul dia. Kali ni cawun dia awul, ngah macam sini bu. Semua semua sih, kan apa sih? Lepas malam ini kan ini, kan apa sih? Lalu mian uli dua, ha? Cenol ni, tiada. Payah lu becenol, cilai dah, cinyu lai dah. Nyata dia kan, nama utali dia ke sejak. Mati buku, awak sani bayi labjom ni, mi acor dia kong, ini mesti bicara ni dah. Ngapia tu nak kuar, ngaluru, ngapi tu kuar. Ngaluru ini mesti bicara ni dah, ngapia tu nak ada. Jurang ngah ini dia, hey, cumi kena no, yo, mi ada uli, mati buku ada, ke? Kau jangan jadi bau hiau ni. Macam bama cik cik sokong ni, ngan dia. Di lo sih dia. Oh lo, di lo nalar dari ni. Di sotar ni, nengang kongsong dia biotong ni, tenggi macam jenaruh ni apa? Jenaruh sih ni sih tar ni nalar dari. Yuda timui, tapi aga piusin. Aung salam bekong yuda dale. Aung salam bekong timui dale. Aung salam bekong piusin dale. Yuda timui, tapi aga piusin. Loka gu Allah sin nang lime.